ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။အခုတစ်ခါမှတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့မြမအရင်လေးလိုတန်မိုးထားချစ်မြတ်လို့ဆိုနေလက်ထက်ခွင့်တောင်းတဲ့ရောက်ဖာလောင်းလေးကြောင့်ပျော်ရွှင်ကြည်နူးနေရတဲ့ဆိုတဲ့တရားဆောင်စီရဲ့ထက်ရဲ့အကြောင်းလေးကိုတင်ဆက်ပေးပါမယ်ရှင်။ပရိသတ်ကြီးရှင်မင်းသားကျော်စီရဲ့ထက်ကတော့တရားဆောင်ကောင်းပြီးအမှုရအတင်းလဲကောင်းတဲ့သူမို့ပရိသတ်အားပေးမှုကိုခိုင်မာရရှိထားသူတယောက်ဖြစ်ပါတယ်။နမကြီးမင်းသားတယောက်ဖြစ်ပေမဲ့ဗီဒီယိုဇာကားလောကပျောက်ကွယ်သွားပြီးတဲ့နောက်ဇာကားတွေမရိုက်ကူးဖြစ်တော့တဲ့ဇေယျထက်ဟောင်းလက်ရှိမှာတော့ထိုင်းနိုင်ငံဘန်ကောက်မြို့မှာနေထိုင်ရင်းအခြေချနေခဲ့တာလည်းဖြစ်ပါတယ်။အနုပညာအလုပ်တွေကိုလည်းလုံးဝမလုပ်တော့သလိုအိမ်တော်ရင်းနဲ့ပတ်သက်ပြီးလည်းမစင်စားသေးတဲ့ဇေယျထက်ဟောင်းတကူတဲ့လူပြိုကြီးအဖြစ်နဲ့မိသားစုတွေနဲ့အတူတူနေထိုင်နေဆဲပဲဖြစ်ပါတယ်။ဒီနေ့ဒီမှာတော့ဇေယျထက်ကသူရဲ့ညီမလေးကိုတန်မိုးထားမြတ်လို့ဇော်နဲ့လက်တက်ခွင့်တောင်းခဲ့တဲ့ရောက်ဖာလောင်းလေးကြောင့်အခုတယောက်အနေနဲ့ပျော်ရွှင်နေရကြောင်းပြောပြလာပါတယ်။စီရဲထက်ကငါညီလေးနောက်တယောက်ထပ်တိုးလာပြီ။အရန်ချစ်တဲ့နော်နှစ်ယောက်စလုံးမိသားစုလေးထပ်တိုးလာပြီ။ပျော်လိုက်တာဆိုပြီးသူရဲ့ Facebook စာမျက်နှာကနေပြောပြလာတာဖြစ်ပါတယ်။စီရဲထက်ကတော့ညီမအရင်လေးကိုတန်မိုးထားမြတ်လို့ဇော်နဲ့လက်တက်ခွင့်တောင်းခဲ့တဲ့ရောက်ဖာလောင်းလေးကြောင့်အခုတယောက်အနေနဲ့သဘောကျနေတာပဲဖြစ်ပါတယ်။စီရဲထက်တယောက်လည်းဘဝလက်တွဲပေါ်အမြဲဆုံးရှာဖွေနိုင်ဖို့အတွက်ပရိသတ်ကြီးကဆုတောင်းပေးပါအောင်ရှင်။